Hello ကျွန်တော်ဒီနေ့ video လေးမှာ descriptive verbs နဲ့ပတ်သက်ပြီးတော့စာလုံးလေး၃လုံးကို sharing လုပ်ပြပါမယ်ဒီစာလုံးကကြောင့်နည်းနည်း upper intermediate ခြေ advanced level မှာ၃လေးရှိရပါတော့အ၃ရလေးရှိပါတယ် basic ဆိုမဟုတ်ဘူးပေါ့နော် okay ပထမတစ်လုံးကကြောင့် cascade ကကြောင့်ဘာပြောလဲဆိုတော့ကျွန်တော် example sentence ကိုအရင်ကြည့်အောင်ပေါ့နော်Golden sunlight cascades through the open window. ဖွင့်ထားတဲ့တကားကိုဖြတ်လျက်တဲ့ချွေရောင်နေရောင်ကြီးလေးကဒီမှာ cascade ဆိုတာဘာပြောလဲဆိုတော့ဖြာပြီးတော့ဝင်လာပြောနော် cascade ဆိုတာဘာပြောလဲဆိုတော့ဖြာပြီးတော့ဝင်လာပေါ့နော်ဖြာပြီးတော့ပြောချင်တာအများကြီးအဲ့လိုမျိုးဖြာပြီးတော့ဝင်လာသိရမှာကျွန်တော်မနေ့ကင်းကြိုင်နေရောင်ကြီးလေးဝင်လာအဲ့ဒါကိုကျွန်တော်တို့ cascade လို့သုံးလို့ရပါတယ်ဒီမှာ descriptive လို့ဘာလို့ပြောလဲဆိုတော့ကျွန်တော် descriptive writing မှာသုံးလို့ရပါတော့တခုကိုလုံးဝတေတီရှာလေးအသေးစိတ်လေးအနည်းပညာဆိုင်နဲ့ဖော်ပြတဲ့နေရာမျိုးသုံးလို့ရပါတယ်ဒီစာလုံးလေးကို Okay cascade ပေါ့နော်အဲ့မှာပုံလေးပြထားပါတယ် number 2ကကျတော့ဘေးနားပုံကတော့စိတ်ဝင်စားကြပါတော့ Okay loom ပေါ့နော် loom ကဘာပြောလဲဆိုတော့ example sentence ကြည့်အောင်ပေါ့နော် The Titans loomed over the mountains အဲ့မှာ Titan ဆိုတာသိမှာကျွန်တော်အကောင်အကြီးကြီးပြောနော်အကောင်ကြီးကတဲ့တောင်ပေါ်မှာပေါ့နော်ရုပ်တရက်ကြီးပေါ်လာပြောနော် loom ဆိုတာရုပ်တရက်ကြီးပေါ်လာပြောဒီမှာပုံမှာပြထားပါတော့အဲ့အကောင်အကြီးကတောင်ကြီးအပေါ်မှာလို့ပေါ့နော် over the mountain အပေါ်မှာပေါ်လာမဟုတ်တောင်ကြီးကိုမိုးပြီးတော့အဲ့လိုပေါ်လာပြောနော် The Titans loom ဆိုတာကြရုပ်တရက်ပေါ်လာပြောပါအဲ့အားလေး descriptive အရင်ဆန်နေစာလုံးလို့ပေါ့နော်အရင် descriptive writing မှာအရင်များတဲ့စာလုံးတွေပါ number 3ကကျတော့ smolder ကကျတော့ဘာလဲဆိုတော့ဒီမှာ example sentence လေးကြည့်လိုက် example sentence ကိုကြည့်လိုက်ရင်သူရဲ့ description ကိုသိချာသိမြင်ရနိုင်မှာပေါ့နော် The leftover secret smolders gradually အဲ့မှာဘေးနားမှာ select ပုံလေးပြထားနော်အဲ့ကျန်တဲ့ secret အပိုင်းလေးဟာတဲ့ smolders gradually တဖြည်းဖြည်းနဲ့လောင်မြိုက်သွားပြန်နော်အဲ့ဒါ smolder ရဲ့အဓိပ္ပာယ်ကဘာလဲတဖြည်းဖြည်းနဲ့လောင်မြိုက်ပြီးလောင်ကျွမ်းသွားပြန်နော်ခံစားချက်နဲ့တွေးပြီးသုံးရပါတယ်ဥမာ I smolder because of someone ဆိုတော့အဲ့မှာ I smolder ကဘာပြောလဲဆိုတော့ဒီမှာတော့မပါဘူးပေါ့နော်တဖြည်းဖြည်းနဲ့လှောင်ပြီးတော့ခံစားနေရပြန်တဖြည်းဖြည်းနဲ့လှိုက်ပြီးတော့ခံစားနေရကို smolder လို့သုံးလို့ရပါတယ်ဒီမှာကျတော့ select မင်းကျွန်းနေရကိုကျွန်တော် smolder လို့သုံးထားပါတော့ Okay, so you can use these vocabularies in your formal writing, descriptive writing, or also in your spoken language. Bye for now. See you then.